အဲဆောင်းပွဲတွင်မှာကျွန်တော်စာဘုရားကျွန်တော်ကစာမြင်းမြန်ဘယ်လိုခေါ်လဲပုံမှန်မလုပ်ဘူးဗျပုံမှန်မလုပ်ခွင့်နဲ့အဲ့လိုဆောင်းပွဲတွင်ကြမှာကပ်ပြီးတော့တနေ့လုံးစာမကြက်ဖဲလို့တာ3-4ရက်လောက်ဖြစ်သွားတာကျွန်တော်နင်းမှောက်သွားတာဟုတ်အာနေပြီးတော့မှောက်တာအာနေပြီးတော့ဖြစ်နေတဲ့အချိန်မှာကျွန်တော်ကဆောင်းပွဲပြီးပြီဆိုပြီးလွတ်ကဲလိုက်တာအဲ့မှာနှစ်ခုရောပြီးမှောက်သွားတာဗျဟုတ်တမအူးဆုံးတော့မဟုတ်ဘူးကျွန်တော်အရင်တစ်ခေါက်တော့တစ်ခေါက်တက်ဘူးပဲဒါပေမဲ့စေးရုံတက်ရမကောင်းဘူးဗျစားကြင်တာစားလို့မရဘူးလေဟုတ်မကောင်းကျွန်တော်တော့မကြိုက်ဘူးဟုတ်ဝိတ်ကြွားရတဲ့အတွက်ကျေးဇူးတင်ရမယ်စေးရုံဟုတ်ပိန်ကျင်တာဟုတ်ကျွန်တော်နည်းနည်းဝရတယ်လို့ပြောနေဟုတ်တငယ်ချင်းတွေလာတွေ့တဲ့တငယ်ချင်းတွေလည်းရှိရဲအဲ့လိုဖုန်းနဲ့လမ်းပြီးတဲ့တငယ်ချင်းတွေလည်းရှိရဲသူတို့ကိုလည်းကျေးဇူးတင်ပါတယ်လို့လည်းပြောချင်ပါတယ်ဒီသားစုကလည်းအမေကကျွန်တော်အရင်စိတ်ပူပါဟိုစိတ်ပူပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အမေကိုလည်းအရင်ချစ်ပါတယ်ဗျဟုတ်အမှုပညာလှုပ်ရှားမှုကအခုမရှိသေးဘူးเนาะဟုတ်ကျွန်တော်ကိုယ်ပဲ confidence ရှိအောင်လုပ်မယ်ကျွန်တော်အခု gym ဆော့မယ် physically strong ဖြစ်ရမယ်ကျွန်တော် confidence ရှိအောင်ဖြစ်နေအပေါ်မှာကျွန်တော်အလုပ်တွေပါလေလက်ဘယ်လိုခေါ်လဲအခုအချိန်ကျွန်တော်ဘာမှကန်လန်းတာမရှိသေးဘူးဗျအမေဟာလေအမေကုမ္ပဏီကလေရိုက်ဖို့ကနည်းနည်းလိုသေးရောလေအဲ့လိုမရှိသေးပါဘူးလို့ဆိုတော့